MCB ဘက်မှမြန်မာနိုင်ငံရဲ့ကျန်းမာရေးဝန်ထမ်းများအတွက်12လအတွင်းဘဏ်ဝင်ဆောင်မှုခမဲ့ပေးမယ့်အစီအစဉ်နဲ့အတူစုငွေအတိုးနှုန်းကိုလည်း 1.5 ခန့်လုံးထပ်ဆောင်ပေးဦးမှာမို့အခုပဲနှီးစက်ရ MCB ဘက်မှငွေစုလိုက်ပါ The Citizen Choice နိုင်ငံသားများ၏ရွေးချယ်မှုအခြေခံပညာကျောင်းတွေကိုပြန်ဖွင့်မယ်ဆိုရင်မူလာတန်းကနေစဖွင့်ဖို့ကနအူးဆုံးဖြတ်ထားတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောပါရယ်အခြေခံပညာကျောင်းတွေပြန်ဖွင့်ဖို့စီမံဆောင်ရွက်မှုနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပညာရေးဝန်ကြီးဌာနကျောင်းသားမိဘကိုယ်စားလှယ်ဆရာဆရာမကိုယ်စားလှယ်တွေနဲ့ဒီနေ့မှာပြန်လည်ဆွေးနွေးခဲ့တာပါမူလာတန်းကနေစဖွင့်ဖို့စဉ်းစားရတာကကလေးတွေဟာပုံမှန်ကာကွယ်ဆေးထိုးထားတာကိုဗစ်ရောဂါဖြစ်ပွားတဲ့အသက်အပိုင်းခြားကိုကြည့်ရင်ကလေးတွေမှာဖြစ်နိုင်ခြေနေတာကလေးငယ်တွေကဆရာဆရာမတွေရဲ့စကားကိုပိုပြီးနားထောင်တာဆရာတွေကြောင့်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကိုလေးဝင်းကဆွေးနွေးပါတယ်။ဒါပေမဲ့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကိုယ်စားလှယ်ဆရာမဒေါ်နီလာဝင်းနဲ့ကျောင်းသားမိဘကိုယ်စားလှယ်ဦးကျော်ထေးတို့ကတော့မူလာတန်းကလေးတွေကကျန်းမာရေးအသင်းနဲ့စီမင်းစည်းကမ်းတွေကိုလိုက်နာဖို့အားနည်းနိုင်တာကြောင့်ကျောင်းတွေပြန်ဖွင့်မယ်ဆိုရင်မူလာတန်းထက်အလေတန်းထက်တန်းတွေကစပြီးဖွင့်စေခြင်းနဲ့လို့ဆွေးနွေးပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကတော့အခြေခံပညာကျောင်းတွေကိုပြန်ဖွင့်ရင်ဇူလိုင်လပထမပတ်မှာစမှာဖြစ်ပြီးဂျာကာလာမှာချိန်ရသေးတာကြောင့်ဒီကိစ္စကိုလေးလေးနက်နက်စဉ်းစားမယ်လို့ပြောပါတယ်။ခေါင်းထဲမှာပြီးပြောရင်လည်းရောက်လာတာအထက်တန်းကလေးတွေအရဆိုလို့ရှိရင်အရေးအတွက်အဖြစ်မူလာတန်းကလေးတွေလည်းနည်းလိမ့်မယ်ထင်တယ်။ဟုတ်ပါတယ်။အဲနေလိမ့်မယ်ဆိုတော့ပို့ပြီးတော့ social distancing လုပ်ဖို့လွယ်လိမ့်မယ်လို့အဲ့လိုခေါင်းထဲမှာရောက်မိတာပေါ့နော်။များတဲ့အခါကျတော့ခွာခွာထားဖို့ဆိုတာအသိမလွယ်ဘူး။နေတဲ့အခါကျလို့ရှင်ပို့ပြီးတော့ခွာခွာထားလို့ရမယ်။နောက်ပြီးတော့ဒီဟိုကျောင်းချိန်တွေကျောင်းချိန်တွေကို stagger လုပ်ထားပေါ့။တစ်ခုနဲ့တစ်ခုမတူအောင်လုပ်ထားတယ်။အဲနည်းနည်းပို့ပြီးကြီးရဲ့ကလေးတွေနဲ့ဆိုရင်ပို့လွယ်မှာမသိဘူးဆိုတော့အဲ့ဒါတွေအလုံးထက်ပြောစဉ်းစားမှာပါ။အခုဟိုစောစောအမီပြောသလိုပေါ့နော်။အခုကျောင်းတွေဖွင့်ဖို့ဆိုတာလည်းအနည်းဆုံးတော့တလာကြောကြောကြမှာသေးတယ်အခုမှမေလနဲ့19ရက်နေ့ပေါ့မေလ19ရက်နေ့အစောဆုံးဖွင့်နိုင်လို့ရှိရင်ဇူလိုင်ပထမလောက်မှာဖွင့်နိုင်မှာအဲ့တော့ဒီကြားထဲမှာတလာကြောကြောစဉ်းစားဖို့ရှိပါသေးတယ်ကိုဗစ်ကာလမှာအကြောင်းတွေပြန်ဖွင့်ဖို့ကိုတော့မိဘဆရာတွေကသဘောတူပြီးမိဘတွေအနေနဲ့စိုးရိမ်မှုမရှိရအောင်သက်ဆိုင်ရာဝန်ကြီးဌာနတွေကကြိုတင်ပြီးဆွေးနွေးထားတဲ့နယ်လို့လည်းကျောင်းသားမိဘကိုယ်စားလှယ်ဦးကျော်ထေးကပြောပါတယ်ကျောင်းတွေမှာဖွင့်လက်ထားတဲ့ quarantine center တွေကိုလည်းကျန်းမာရေးဝန်ကြီးဌာနနဲ့တိုင်ပင်ပြီးကျောင်းဖွင့်တဲ့အခါပြန်အသုံးပြုနိုင်ဖို့ဆောင်ရွက်ပေးမယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါတယ်